မင်္ဂလာပါခင်ဗျာမဟုတ်စင်စင်ကနေပြန်လဲကြိုးစို့လိုက်ပါတယ်တင်ညာတင်ဆက်ပေးမယ့်ပရာရောဂါဇာလံကတော့စာရည်သူနန်းကြာညိုရဲ့အစိမ့်တွေဝိညာဉ်ဆိုတဲ့ပရာရောဂါဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကဲခီးတယ်လေခဏနားမယ်ဟိအပေါ်ပါသွားခြင်းတဲ့သူတွေသွားထားကြအစာပြေစားခြင်းတဲ့သူတွေလည်းဒီဆိုင်ထဲမှာစားလို့ရတယ်ခီးတယ်တွေအောက်ဆင်းညပါကာတကာပိတ်တော့မယ်ကားစပရာတညာမျက်မွန်တရားငိုက်မင်းနေရကနေမျက်လုံးကိုပွန့်ကြည့်လိုက်တယ်။အဲနောက်အပြင်းကြောက်တစ်ချက်ဆံပြီးတော့ဟဲ့နှင်းစီငိုက်မင်းနေနဲ့တော့ကားနာပြီးအောက်ကိုသွားရအောင်ပြီးတော့တစ်ခုသွားစားမယ်။မျက်မွန်နဲ့နှင်းစီတို့တငငချင်းနဲ့အောင်မုံရွာမှာဆက်ချုပ်တင်တဲ့တပ်ဖို့အတွက်ရောက်လာကြခြင်းဖြစ်တယ်။လမ်းမှာကားခိတ္တခဏရက်နာတာမလို့အပေါ်ပါသွားပြီးတဲ့နောက်ကိုလက်တန့်ဆင်ကအစာပြေစီချက်ခေါက်ဆွဲကိုမှာစားတယ်နိုင်ဝခန့်ကြတဲ့ခါမှာတော့ကားစပရာကလူဆုံမဆုံမေးကခီးဆက်ဖို့စော်ရင်ခီးတဲ့တွေအားလုံးစုံဝင်မလို့ကားကိုအဝေးပြေးလမ်းမကြီးဘက်ကိုဦးတည်လိုက်တယ်။တရေရေပြေးလွှားနေတဲ့ကားလေးပေါ်မှာမျက်မွန်နဲ့နှင်းစီတို့နှစ်ဦးကစကားလေးပြောလိုက်မုံလေးစားလိုက်နဲ့လိုက်ပါလာကြတယ်။မကြခင်မှာမုံရွာကားကြီးကွင်းကိုကားလေးကဆက်ရောက်လာတယ်။ကဲခီးတဲ့တွေအားလုံးခမညာကိတ်ဆုံးပါပြီ။မမီးတို့ပစ္စည်းတွေကိုမကြံရှိဖို့အတွက်တေချာကိူးဆိုင်ပေးကြပါ။စပရာရဲ့စကားသံနဲ့တူကားကဆက်ရက်သွားပြီမလို့ခီးတွေကလှလှရှာရှာနဲ့အထုပ်တွေကိုယ်စီဆွဲပြီးတော့အပြိုင်ဆိုင်ဆင်းကြတယ်။မြန်းမွန်းနဲ့နှင်းစီတို့နှစ်ဦးလည်းအများနဲ့တူပဲမမီးတို့ရဲ့ပစ္စည်းတွေကိုယူဆောင်ကကားဘော်ကဆင်းလာကြတယ်။မြန်းမွန်းကသွားရမယ့်လိပ်စာကိုတေချာကြည့်ကာ၃မိနစ်စီကိုငှားရနေ။မကြခင်မှာသူမတို့စီလာတဲ့၃မိနစ်ဆိုင်ကလေးကအဆောင်ဦးတုံးတုံးဆောက်လုပ်ထားတဲ့ခြံဝိုင်းကြကြီးစီကိုရောက်လာတယ်။ကဲငါတို့မတို့ငါတို့မတို့ပို့ခိုင်းတဲ့လိစာကဒီနေရာပဲ။ဖြည်းဖြည်းစင်ကြပါ။မျက်မွန်တို့လည်းသုံးမင်းဆရာကိုကြားတဲ့ငွေပေးပြီးတော့ပစ္စည်းတွေကိုသုံးမင်းဘော်ကနေချတယ်။မျက်မွန်တို့နှစ်ဦးကိုအဆောင်ထဲကလူတွေကထွက်ကြည့်တယ်။ဒီချိန်မှာအဆောင်တစ်ခုထဲကအသားဖြူဖြူနဲ့ဘာဝါမျက်မှန်တက်ဆင်ထားတဲ့အသက်30ကျော်ရွယ်အမျိုးသမီးတူထွက်လာတယ်။အဲ့ဒီအမျိုးသမီးကမြတ်မွန်းတို့ရှိရာကိုဦးတည်ပြီးတော့မြတ်မွန်းနဲ့နှင်းစီတို့ရောက်လာကြပြီလား။ဆီယမ်မကသမီးတို့ကိုနေကင်းကလေးကမျောနေတာ။ဒါသမီးတို့လား။ဟေး။အေးဆောင်ဘက်ကတင်းနှန်းသူတွေနင်တို့တငငချင်းပစ္စည်းတွေကိုလာကူတကြအောင်။အမျိုးသမီးရဲ့ခေါ်တန်ဆုံးမှာတော့တင်းနှန်းသူတို့ချိုးပြေးထွက်လာကမြတ်မွန်းတို့ရဲ့ပစ္စည်းတွေကိုကူတဲပေးတယ်။ဒီတင်းနှန်းသူတွေနေထိုင်ရာအဆောင်ကြီးနဲ့ဆောင်ကမုံရွာမြို့မှာရှိတဲ့ကြောက်ကလမ်းမကြီးဘေးမှာတည်ရှိပြီးချောင်းဝင်းရဲ့မျက်နှာစာဘက်ကားလမ်းမကြီးနဲ့ပေးမှာတော့တက်တန်းရဲ့ညောင်မွင်ကြီးတစ်ပင်ရှိတယ်။အဲ့ဒီဆောင်ကအရှိကနောက်ကိုလှည့်ကဆက်လုပ်ထားပြီးတော့အုတ်တိုက်တန်းရအဆောင်ကြီးဖြစ်တယ်။အဆောင်ခုမှာအခန်း6ခန်းရှိပြီးတော့ဘဲဘဲအဆောင်တော်မှာတော့အိမ်သားနှလုံးနဲ့ရေချိုးဖို့အုတ်ကန်ကြီးတစ်ခုကိုဆက်လုပ်ထားတယ်။တခန်းကိုအဆောင်သူနှစ်ယောက်နေထိုင်ရတယ်။ဒီဆောင်ကြီးမှာလာရောက်နေထိုင်သူအားလုံးကတည်တည်မုံတို့အမိရတဲ့စက်ချုပ်တင်တန်းကိုတင်နှန်းလာတကြသူတွေဖြစ်ပြီးလမ်းမကြီးဘက်ကကြည့်ရင်တော့ဘေးဘက်ချမ်းမှရှိတဲ့အဆောင်ကိုအဆောင်အေးလို့ခေါ်ပြီးညာဘက်ကအဆောင်ကိုတော့ဘီအဆောင်လို့သတ်မှတ်ထားတယ်။အေးဆောင်နဲ့ဘီဆောင်ကြားမှာတော့သမင်းစားဆောင်လို့သတ်မှတ်ထားတဲ့အဆောင်ငယ်တစ်ခုရှိတယ်။ဒီဆောင်ငယ်မှာရှိတဲ့အခန်းတစ်ခန်းမှာအဆောင်မှုဖြစ်တဲ့ဆက်ချုပ်တန်တန်းကနီးပြဆရာမနှုတ်နေထိုင်နေ။မြန်းမွန်တို့နှင်းစီတို့နှုတ်ကအေးဆောင်မှာနေထိုင်ခွင့်ရပြီးမြန်းမွန်ကဗုဒ္ဓဘာသာဝင်တို့ဖြစ်ကနှင်းစီကတော့ခရစ်ယာန်ဘာသာဝင်တို့ဖြစ်တယ်။အခန်းကမှာကရင်နှလုံးစီရှိပြီးအခန်းရဲ့ဝင်ပေါက်ပေးတစ်ဖက်တစ်ချက်စီမှာတော့ကရင်ကိုနေရာမှတ်ကတ်ထားခြင်းဖြစ်ပြီးမြန်းမွန်တို့နေရာတဲ့အခန်းက A6 ခန်းဖြစ်တာကြောင့်ရေချိုးခန်းအင်တာလုံးနဲ့အနီးကပ်ဆုံးခန်းလေးဖြစ်ရတယ်။မြန်းမွန်တို့ကရောက်ပြီးခဏနာကရေမှုချိုးတယ်။ပြီးတော့ထမင်းစားဆောင်ဘက်မှာညစာကိုတွားရောက်စားတော့ပြီးတော့သူမတို့အခန်းဘက်ကိုပြန်ရောက်လာတယ်။ A6 မှာနေထိုင်ကြသူတွေအားလုံးကဗုဒ္ဓဘာသာဝင်တွေဖြစ်ပြီးနှင်းစီတူဦးရတာဘာသာကြားဖြစ်တယ်။နှင်းစီကကျန်းစာဖတ်ပြီးတော့စောစောအိပ်ရာဝင်နေ။မြတ်မွန်ကတော့ဖျားပုံတော်ကိုသူမရဲ့ဂရင်ကောင်းရင်ဘက်မှာကတ်လိုက်တော့နှင်းဆိုတဲ့ရင်ကောင်းတန်ကြီးနဲ့တပင်းချတန်ကြီးကိုကြားလိုက်ရတော့အမလီမင်းနှင်းစီညီတပင်းချလိုက်တာ9000လတ်နဲ့မြတ်မွန်ကတအုပ်တဲ့ရေုပ်ခါစိတ်ကမတက်နာကြအောင်ပါလာတဲ့ပေးရေဘူးနဲ့အခန်းတစ်ခုလုံးကိုနေရာနဲ့ပြတ်ဖက်နေ။အဲနောက်သူမလည်းဖျားရှိကိုပြီးဂုံတော်ကုန်ချနဲ့စီချပြီးတော့အိတ်တယ်။ဟောတပံပေါ်နဲ့
နှင်းစီတယောက်ရေလောင်းတန်နေကြောင်းနိုးလာတယ်။အချိန်ကည7နာရီတတိ။နှင်းစီအိတ်နေတဲ့အုတ်နေရာဘေးမှာရေချိုးကန်အုတ်ကန်ကြီးရှိတယ်။အဲ့ဒီအုတ်ကန်ကြီးမှာတဦးတယောက်ရေချိုးနေတဲ့အံကိုကြားရတယ်။ဒါကြောင့်သူမှနိုးလာတာ။ညာဘကြီးဘသူများရေချိုးနေပါလဲ။သူမစိတ်ထဲမှာတွေးတောနေမိတယ်။အင်းအဆောင်မှုပြောတော့ညာရှိနိုင်နောက်ပိုင်းမှာရေမချိုးရဘူးဆို။နေစီတယောက်စဉ်းစားပြီးတော့ပြန်အိတ်လို့မရတော့ဘူးအရေးတဲမှာအပေါ်ပါလေသွားချင်လာတယ်တငငချင်းမျက်မုံကိုကြည့်တော့နှိမ့်ချိုက်စွာအိမ်မောကြနေတယ်ဒါကြောင့်နှင်းစီလည်းမျက်မုံကိုမခေါ်တော့ဘဲနဲ့အိမ်သာဘက်ကိုတဦးတည်းထွက်လာတယ်သူမအိမ်သာထဲကိုဝင်တော့ရေချိုးကန်ဘက်ကအဆောင်ဘက်ကိုထွက်သွားတဲ့ခြေတံတစ်ခုကိုကြားလိုက်ရပြန်တယ်နှင်းစီတယောက်အိမ်သာထဲကထွက်လာပြီးတဲ့နောက်ရေချိုးဘက်ကိုဝင်ကြည့်တဲ့အခါရေချိုးကတခုလုံးရေတွေက၆တွင်းနေတာမို့လို့တဦးတယောက်ရေချိုးထားတယ်ဆိုတာလုံးဝမဖြစ်နိုင်ဒါကြောင့်သူမလည်းအခန်းကိုအလင်းစလို့ပြန်လာပြီးတော့ကြားခဲ့ရတဲ့ရေတံတွေကဘယ်နေရာကရေတံတွေဖြစ်မလဲဆိုတာတွေးတော့ပြီးပြန်လဲအိပ်ပြသွားတယ်တန်တန်နိပြဆရာမနဲ့ဦးမီကမြမှုနဲ့မိသွဲတန်တန်သူတွေကမမမှုနဲ့မမသွဲလို့ခေါ်ကြတယ်ပြီးဆောင်မှနေထိုင်တဲ့တန်တန်သူတွေကဘာသာကြားကိုးကွယ်သူတွေများတယ်တန်တန်တက်နေနဲ့နှင်းစီကသူမရဲ့တငယ်ချင်းမိုင်ဆန်နဲ့ပြန်တွေ့ရတာမလို့ပြောမစုံဘူး။နှင်းစီတဲ့မိုင်ဆန်ကငယ်စဉ်ကအင်းနေချင်းနဲ့ဖြစ်ကတနင်္ဂနွေနေ့တွေမှာဖခင်ကြောင့်အတူတူတက်ခဲ့ကြတယ်။မိုင်ဆန်ကပြီးဆောင်ပြီးသူတီးမှတဦးနဲ့နေထိုင်ရတယ်။ပြီးဆောင်မှကြံခန်းတွေကနှစ်ယောက်ခန်းဖြစ်ပြီးတော့မိုင်ဆန်တဦးသက်သာတယောက်ထဲနေရတာ။နှင်းစီနင်းငါနဲ့လာနေပါလား။မမမူလို့စီကိုပြောလိုက်လေ။မျက်မှုံကရှိသေးတယ်လေမိုင်ဆန်။လာတော့ကတူတူလာပြီးတော့သူတယောက်တည်းကိုထားခဲ့လို့ကောင်းမှာမလားနင်းနဲ့မျက်မှောင်ကတမျိုးတည်းမှတူတူနေကြတာနင်းနဲ့ငါကအခုတင်နှန်းမှာပဲတွေ့ရတာတင်နှန်းပြီးမှတွေ့ရတော့ဘူးလေအင်းတော့ဒါဆိုငါမျက်မှောင်ကိုပြောကြည့်အောင်မယ်အစဉ်ပြေတော့ဆရာမစီပြောပြီးတော့ငါပြောင်းလာခဲ့မယ်ဝမ်းတာလိုက်တာနှင်းစီရဲ့ဒီညနေပြောလိုက်နော်ငါစောင့်နေမယ်အေးပါညနေတင်နှန်းပြီးချိန်မှာနှင်းစီကသူ့မခန်းထဲကိုပြန်ရောက်လာတဲ့အခါမြမငါမိုင်ဆန်နဲ့တူသွားနေခြင်းနဲ့နင်းတယောက်တည်းဖြစ်နေမှလည်းဆိုရင်ငါ့ကိုအားမနာနဲ့နင်းစီနင်းတို့ကအခုမှပြန်တွေ့ရတာငါနားလေတယ်နင်းအဆင်ပြေတယ်လို့လုပ်ပါဟဲကျေးဇူးပါမြမဒါဆိုငါဆရာမမမမို့ကိုတော့ပြုတ်လိုက်အောင်မယ်အခန်းထဲကနေအပြေးတစ်ပိုင်းထွက်ခွာသွားတဲ့နင်းစီကိုကြည့်ပြီးတော့မြမပြုံးလိုက်မိတယ်မြမကပထမ်းတရားတော်စာအုပ်ကိုထုတ်ပြီးတော့သူ့မခေါင်းပေါ်တင်နေခါတိုင်းကနှင်းစီရှိတာမလို့ပထမ်းပူဇော်ရင်နှင်းစီအတွက်စိတ်နှောက်ရှက်ဖြစ်မှာဆိုတာကြောင့်မပူဇော်ဖြစ်ခဲ့ဘူး။သူမကပထမ်းပူဇော်ရင်အတန်ကြဲကြဲနဲ့ပူဇော်ရမှအားရကျေနပ်သူဖြစ်တယ်။အခုညတော့အားရပါရကိုပူဇော်လိုက်မယ်လို့တွေးထားတယ်။မကြခင်မှာနှင်းစီနဲ့မိုင်ဆန်တို့ကနှစ်ဦးကသူမရဲ့ PC တွေကိုလာရောက်ယူငင်ပြီးတော့ဒီဆောင်ဘက်ကိုတည်ဆောင်သွားကြတယ်။နှင်းစီနဲ့မိုင်ဆန်တို့နှစ်ဦးနေတဲ့ချိန်ဒီမအိတ်ချသေးပဲနဲ့ငယ်ဘဝအကြောင်းတွေကိုပြန်ပြောပြပြီးပျော်ရွှင်နေကြတယ်။ရာသီဥတုကပူအိုက်လုံးနာကြောင့်သူမတို့အခန်းရဲ့ပြတင်းပေါက်ကိုဖွင့်ထားတယ်။ပြတင်းပေါက်မှာတန်တိုင်တွေကတက်ဆင်ထားတာကြောင့်လူဝင်လို့မရဘူး။ဒီချိန်မှာစံသစ္စာလာကလေးကလည်းတာနေတာမို့လို့ပတ်ဝန်းကျင်တစ်ခုလုံးရဲ့မြင်ကွင်းအားလုံးကိုတက်တက်ကွက်မြင်နေရတယ်။နှင်းစီကစကားပြောနေကနေမျက်လုံးကတနေရာကိုကြည့်သွားတယ်။သူမကြည့်နေတဲ့ရာလေးကလိုက်အောင်မှသူမတို့အဆောင်ကောင်းရင်ဘက်မှာအမျိုးသမီးတူကခေါက်တော့ခေါက်ပြန်လမ်းလျှောက်နေတဲ့မြင်ကွင်းဖြစ်တယ်။အဲ့ဒီမျိုးသမီးကအဝါရောင်အင်ကြီးအနှက်ရောင်ထမိန်ကိုဝတ်ဆင်ထားတယ်။သူမလမ်းလျှောက်နေပုံကအေးအေးဆေးဆေးလမ်းလျှောက်နေတဲ့ပုံစံမဟုတ်ဘဲနဲ့တစုံတရာရေးကြီးဟန်နဲ့ခက်တက်တက်လျှောက်နေတဲ့ပုံစံမျိုး။အဲ့တော့သူမကနှင်းစီတို့ခံမတ်ကိုကြည့်လိုက်ရ။နှင်းစီလည်းသူမကိုကြည့်တာကိုတွေ့ရတယ်။ဒီခါသူမကနှင်းစီတို့ခံဘက်ကိုဦးတီကသူမလက်ကိုလူရာထက်ပို့လွှဲပြီးတော့လာခဲ့တယ်။သူမလက်နှစ်ခုကအလန်းကိုလွှဲတာကြောင့်ပြုတ်ထွက်သွားမလားတော့ထင်ရတယ်။နှင်းစီလည်းမြို့သမီးကိုကြည့်ကအရန်ကိုထိတ်လန့်ပြီးကြောင်ကြည့်နေမိတာ။နှင်းစီဘာမင်းလို့လဲ။အဲ့လူကြီးမကြည့်ပါနဲ့ဟာ။မိုင်းဆန်ကြောက်တယ်။ကျက်တဲ့တင်နေတဲ့နှင်းစီပုံစံကိုကြည့်ပြီးတော့မိုင်းဆန်ထိတ်လန့်သွားတယ်။နှင်းစီကြည့်နေတော့မှအဲ့ဒီမြို့သမီးကပရင်ပေါင်ကြီးရောက်လာတယ်။သူမရဲ့ဖွေးဆုပ်တဲ့မျက်နှာပေါ်မှာပ
ဖြူးကျစ်တဲ့မျက်လုံးဖြူဆန်ကြီးပဲမလို့မဲပြားတဲ့နှာခမ်းတွေကမင်းရသူတို့လက်ပြားလွင့်မတက်အောင်ကြောက်စရာကောင်းတယ်။သူမမျက်နှာကိုပြတိုင်းမောက်တန်နိုင်နဲ့နှီးကပ်စွာကတ်လိုက်ပြီးတဲ့နောက်သူမလက်တစ်ဖက်ကတန်နိုင်ညာကတိုးရှည်ဝင်လာပြီးနှင်းစီရဲ့လက်ဘင်းကိုလှမ်းညစ်တယ်။သူမလက်တစ်ဖက်ကနှင်းစီလက်ဘင်းကိုညှစ်ထားတော့ကျန်လက်တစ်ဖက်ကလည်းနှင်းစီရဲ့ပက်ပက်လက်မောင်းတစ်ဖက်ကိုဆွဲကင်ဆုပ်ထားတယ်။နှင်းစီတယောက်တအေးအေးနဲ့တက်ရှူကျက်လာကတတိကြောင်လက်မတက်ဖြစ်လာတယ်။တကြီးမမိုင်းဆိုင်ကပြတင်းမောက်ကိုအမြန်ပိတ်တယ်။မိုင်းဆိုင်ကနှင်းစီတယောက်မျိုးလုံးကြီးပြုတ်ပြီးတော့ရှာထွက်လာတာကလွယ်ပြီးဘာရာကုန်မှသူမမမြင်ရဘူး။တကားပိတ်တဲ့ခါမှာနှင်းစီကသူမထိုင်နေတဲ့ခရင်ပေါ်မှာပဲမေးလိုက်ကြသွားတယ်။ဒီတော့မှမိုင်းဆိုင်တယောက်လာကြပါအောင်ဆိုပြီးတော့អော်ပြီးတော့အကူကြီးတောင်းတယ်။မိုင်းဆိုင်ရဲ့အော်တဲ့ကြောင့်အဆောင်သူတွေပြေးလာကြကတိတ်နှက်နေပြတွေကိုလည်းပြေးခေါ်ကြသူခေါ်နဲ့စုညံသွားကြတယ်။အေးဆောင်ကတင်တန်းသူတွေလည်းပြေးလာတယ်။ဆီယာမမြမုန်နဲ့မေးသွေးတို့နှုတ်လေ။မိုင်းဆန်တို့ရဲ့ခံကိုရောက်လာကနှင်းစီတမီဘလို့ဖြစ်တာလဲ။မြမုန်ကသူမစီမှာပါလာတဲ့ပရိရေဘူးကိုလှမ်းပေးတယ်။ဆီယာမပရိရေဘူးပါ။ပရိရေနဲ့ဘာလို့ရမှာလဲ။ဆီယာမနှစ်ယောက်လုံးကဘာသာကြားမလို့ပရိရေဘူးကိုအသုံးမပြုတတ်ဘူး။ဒါကြောင့်မြမုန်လည်းပရိရေအနေငယ်နဲ့နှင်းစီခေါင်းမကိုလောင်းချလိုက်တော့အေးအာတရေမကြီးတရေမကြီးလဲဘင်းကိုလာညစ်တယ်လှုပ်လှုပ်နှင်းစီတမီစိတ်ထိတ်မှာဆီယာမတို့ရှိတယ်နော်နှင်းစီပြန်ပြီးတတိယလာပြီမလို့မြမွန်ကနှင်းစီကိုပရိရဲ့နှင်းငယ်တိုက်တယ်နှင်းစီကဟိုးတတိကြီးရှူပြီးတော့ရှက်ကြီးတငင်ငိုတယ်ကဲအဆောင်သူတွေကိုယ့်နေရာကိုသွားကြတော့မြမွန်တမီကဆီယာမတို့နဲ့ခဏနေခဲ့ဦးကဲနှင်းစီဆီယာမတို့ကိုဘယ်ကနေဘလို့စဖြစ်တယ်ဆိုတာပြောပြအောင်ဒီတော့မှနှင်းစီလေသူမစတင်ကြုံတွေ့ရတဲ့ပြဿနာကိုအထက်တလက်နဲ့ပြန်လိုက်ပြီးတော့ပြောပြတယ်လေဘင်းကိုလာညစ်တဲ့လက်ကြီးကတိတ်တနာပဲအာနားလိုက်တာအားလုံးကနှင်းစီလေဘင်းကိုကြည့်လိုက်ရညိုမဲနေလက်ကြီးကိုတွေ့ရတယ်တပံနှင်းစီကသူမလက်မောင်းကိုပြရလက်မောင်းမှလက်ရကြီးကထင်ရှားစွာထင်ချန်ကြတယ်နောက်ရက်မှနှင်းစီနေမကောင်းတာကြောင့်တင်နန်းကိုမသွားနိုင်ဘူးတနန်တရမနေရကသူမတို့နေထိုင်ရအဆောင်ကြီးရဲ့ခြံဝန်းကျည်ကြီး၅ဝန်းကျော်လမ်းလေးခွာဆုံနေရာမှာရှိတယ်။အဆောင်နဲ့တင်တန်းကမနေဝေးဘူးလို့ဆိုရမယ်။နင်းစိနဲ့မိုင်းစိနဲ့နှစ်ဦးသာအဆောင်မှာကျန်ခဲ့ပြီးတော့ကျန်တင်တန်းသူတွေအားလုံးတင်တန်းကိုသွားကြတယ်။နေကင်ပန့်ကမုံရွာမျိုးရဲ့နေကပြင်းပြင်းရှက်ရှက်ပူတယ်။မိုင်းစံကဝိဓုဆောက်တို့ဖတ်ပြီးတော့နေနေတော့နင်းစီကစေတောက်ပင်မိတ်နေတယ်။ဒီချိန်မှာတဟင်းနဲ့သူမတို့ရဲ့ဘေးကန်းကဲ့ရဲ့အခန်းမှာမိမတို့ရဲ့ညီတန်ကြီးကိုငိုရှိုက်တန်ကြီးကိုကြားလိုက်ရတယ်။မိုင်ဆန်ကဖိုက်လက်ဆဝိဓုဆောင်အောင်လွတ်ကြသွားတယ်။နှင်းစီကအဲ့နေရာကနေထားထိုင်နေ။အဲ့နောက်တယောက်မျက်နှာတယောက်ကြည့်တယ်။သူတို့နှစ်ဦးလုံးကဒီတန်ကြီးကိုကြားလိုက်ရတာကြောင့်အံ့ဩနေပြီ။မိုင်ဆန်ကြားလာ။ဘာတူလဲ။ဟိုဘက်ကန်းကဘာတူလဲ။မသိဘူးနှင်းစီ။ကြောက်စရာကြီးဟာအတန်ကလာလား။ငါတို့တွေတင်နှန်းကိုသွားရအောင်အဆောင်မှမနေရတော့ဘူးဟာသူတို့နှစ်ဦးလည်းအခန်းကကိုအမြန်ပိတ်ပြီးတော့တင်နှန်းကိုခတ်တက်တော့သွားကြတယ်တင်နှန်းကိုရောက်တော့မိုင်းဆန်ကဆီယာမတွေကိုအကြိုးကြောင်ပြောပြတယ်အင်းခတ်တော့ခတ်နေပြီအရင်ကဒီလောက်မချောက်ဘူးဟိုသစ်ပင်ကတရင်မကအဆောင်ကိုရောက်လာပြီထင်တယ်ဟုတ်မှမများမို့တို့ဘလို့များလောက်ကြမလဲတင်နှန်းဆီယာမနှစ်ဦးအချင်းချင်းတီးတို့တိုင်ပင်ကြတယ်။မြမှုတို့အဆောင်ရှိမှရှိတဲ့ညောင်မင်းကြီးမှာရခင်ကတရေမတကောင်နေခဲ့ဘူးတယ်လို့ကြားဘူးတယ်။ဒီတရေမကအရင်တုန်းကတပ်ပင်အောက်ကထွက်လာကကားတွေကိုတားဆီးတက်တယ်လို့အများပြောတဲ့ကိုကြားခဲ့ဘူးတယ်။ဒါပေမဲ့နောက်ပိုင်းမှာဘာအတမ်းမှမကြားတာကြောင့်ကျွတ်လို့သွားပြီလို့ထင်တာ။ညနေတင်နှန်းကပြန်လာကြတဲ့အခါနှင်းစီနဲ့မိုင်ဆန်တို့ကတင်နှန်းသူတွေရဲ့နောက်ဖက်ခလန်းလန်းကွာကနေပြန်လာခဲ့ကြတယ်။နှင်းစီကတိပင်းကြီးအောက်ကိုရောက်တော့ကြည့်တော့အင်းကြီးဘရောင်600အောင်ပါတိုက်တမယ်အနဲ့ရောင်ကိုဝတ်ဆင်ထားတဲ့အမျိုးသမီးကိုတိပင်းအောင်မှာရှိတဲ့ကြောက်တုံးပေါ်မှာထိုင်နေတာတွေ့ရတယ်။အဲ့ဒီအမျိုးသမီးကမင်းညားကသူမကိုလေးပင်းညစ်တဲ့တရေမှာဝတ်ထားတဲ့ဝတ်စာနဲ့ဆင်တူတယ်လို့နှင်းစီတွေးမိပြီးတော့ကြက်သိမ့်နေထားလာတယ်။နှင်းစီကဒီအမျိုးသမီးเจ้าကိုမိုင်းဆန်ကိုပြောပြလိုပေမဲ့သူမနှုတ်ကအာစေးမိထားတယ်လို့ပြောမရဘူး။သူမတို့နှစ်ဦးတိပင်းအောက်ကိုရောက်တဲ့အခါအမျိုးသမီးကထားရလိုက်ပြီးတော့ရုတ်တရက်နှင်းစီစီကိုခုံဝင်လိုက်တယ်။
နင်းစီနင်းဘာဖြစ်သွားတာလဲနင်းစီကမိုင်းဆန်ကိုဘလို့မှပြန်မပြောဘူးသူမတို့နှစ်ဦးအဆောင်ကိုပြန်ရောက်တဲ့အခါနင်းစီကငုံငိုင်နဲ့အခန်းထဲဝင်လာပြီးတဲ့နောက်အဲ့ရထပ်မှတောင်းတကြီးထိုင်နေတယ်နင်းစီနင်းနင်းနေကောင်းရဲ့လားဘလို့ဖြစ်တာလဲစကားလေးပြန်မပြောဘူးဒီချိန်မှာနင်းစီတကောလုံးတဆတ်ဆတ်တောင်းလာပြီးတော့သူမနှုတ်ကနေမိမကြီးတို့ရဲ့အတန်းနဲ့ငါနှင်းစီမဟုတ်ဘူးငါကကေတီငါနာမည်ကေတီဟင်အမလီလာကြပါအောင်တော့ဒီမှာနှင်းစီတရေဝင်ပုန်နေပြီမိုင်းဆန်ကအဲ့လိုအော်လိုက်တော့နှင်းစီကသူမကိုဖန်ခွက်တစ်ခုနဲ့ပြပေါ်လိုက်ရမိုင်းဆန်ကဖန်ခွက်ကိုလှင်မြန်ရှောင်လိုက်ပြီမဲ့ဖန်ခွက်စားတစ်ခုကမိုင်းဆန်ရဲ့ရာဘာနဘုတ်ကိုတွေးပြီးသူ့ထွက်ကြလာတယ်နားကြီးတယ်ဟဲ့ထွက်သွားစမ်းအားလုံးကနှင်းစီတို့ခန့်ရှိရာကိုရောက်လာကြပြီမဲ့သူမကိုကြည့်ပြီးဘသူမှခန်းထဲကိုမဝင်ရကြဘူးနေစီကတော့သူမရဲ့ကိုခန္ဓာကိုရှေးနောက်ရင်ထိုးပြီးတော့အတန်အကြီးနဲ့တဟားနဲ့အော်ရည်တယ်။မျက်မှောင်တို့လည်းနှင်းစီတို့အဆောင်ကိုရောက်လာတယ်။အေးအေးနဲ့မေးစင်။ဘုန်းကြီးကျောင်းကိုသွားပြီးတော့ဘုန်းကြီးကိုပင်ကြ။မြန်မြန်။မျက်မှောင်ကအဲ့လိုပြောဆိုပြီးတဲ့နောက်ထမန်ကနေစာကမိုင်းဆန်ကိုခန်းထဲခေါ်ပြီးတော့အနာစိတ်ထည့်ပေးလိုက်။သူ့နဲ့ရရင်တရေဝင်ပူလာကပို့ဆိုးလာလိမ့်မယ်။မျက်မှောင်ကခန်းထဲကိုမရက်တရက်ဝင်ကနေဘသူလဲဘာလို့ငါတငယ်ချင်းကိုနှောက်ရှက်နေရလဲဒီခါမှနှင်းစီကမျက်မှောင်ကိုမျက်ထောင်နေချင်းနဲ့ကြည့်ပြီးတော့ငါကညောင်ပင်မှာနေတာဒီအဆောင်ကြီးဆောက်ပြီးသွားတော့ခိုးဘက်အဆောင်မှာနေတာနေရောက်လာပြီးအခန်းနဲ့အဆောင်ကိုပြေးပြေးဖြန်လို့ရေချိုးကမ်းပေါ်မှာတွားနေရတယ်နေကဖျားစားတဲ့အတန်ကြဲကြီးရွတ်တော့ငါပူလို့နေလို့မရဘူးဒါကြောင့်ဒီဘက်အဆောင်ကိုပြောင်းလာတာနေကိုလည်းမကျေနပ်ဘူးနေကိုလည်းတက်မယ်နေကိုလည်းတက်ရမယ်သမီးမြတ်မော်ဒီကိုလာခဲ့အခန်းဝကမမမုံနဲ့မမသွေတို့ကစိုးရင်တကြီးနဲ့လန့်ခေါ်တယ်ဒီချိန်မှာဖုံးရင်ကျောင်းကကမျက်မုံတို့အဆောင်ရှိမှရက်သွားပြီးဆရာတော်ပါဝင်ကပ်ပီယာနဲ့ဖုံးရင်ကျောင်းသားလေးဦးတို့ကောက်ဘကဆင်းလာတယ်ကဲကပ်ပီယာကြီးဒီကလေးမကိုဝိုင်းချုပ်ပြီးတော့ကောက်ဘတန်လိုက်ကျန်တဲ့တကမတွေလည်းကျောင်းကိုလိုက်ခဲ့ကြဒီမှာကမိန်ကလေးတွေအဆောင်ဆိုတော့ကိုတော်တို့ဝင်လို့မတင်တော့ဘူးနှင်းစီကအော်ဟိရုံးကန်တာမို့လို့ယောက်ျားသားလေးဦးတော့မနေ့ကဝမ်းချုပ်ရတယ်။ဘုန်းကြီးကျောင်းကမျက်မှုတော်ဆောင်နဲ့တိတ်မဝေးဘူး။ဘုန်းကြီးကျောင်းကိုရောက်တဲ့အခါနှင်းစီကစပင်းနေဖွာလန်ကျေးပြီးတော့တည်ရည်ကြပြီးမျိုးလုံးကြီးပြုတ်ကမျက်တောင်တော့မခတ်ဘူး။ကဲဖះကိုဦးချလိုက်အောင်တကမမချဘူးနော်ငါမချဘူး။ငါလုံးဝမကျေနပ်ဘူး။ငါကလေးစားချီအောင်မကျေနပ်မယ်။ကဲဒါဆိုဒီခန္ဓာရှင်ကိုမထိခိုက်အောင်နေပြီပါ။တကမကြီးကဘလို့ဖြစ်ချင်တာလဲပြောပြပါဖုံဖုံအတက်နိုင်ဆုံးကိုကြီးမေဒီချိန်မှာဆက်ချုပ်တင်တဲ့ပိုင်ရှင်ဒေါ်တိတိမွန်လည်းဖုံရင်းကြောင့်ကိုရောက်ရှိလာတယ်။ဒေါ်တိတိမွန်ကအသက်50ရွယ်ဝန်းကျင်ဖြစ်ပြီးနှင်းစီကဒေါ်တိတိမွန်ကိုတရားဆက်ကြည့်တယ်။မမမွန်ငါကကေတီလေးမမမေဘူးလားဟင်ညီမလေးကေတီဘယ်လိုရောက်နေတာလဲကေတီမမမွန်ရှာခဲ့တာကြာပြီလေတွေ့မော်တွေ့တော့လေအခုလိုပုံစံနဲ့အမလီကေတီရဲ့မမရင်နဲ့ကြိုးပါပြီဒီကမှနှင်းစီကဆရာတော်ဘက်ကိုလှည့်ပြီးတပည့်တော်ကြွချင်လို့ချင်တာကြာပါပြီဗျာဒါပေမဲ့တပည့်တော်ကိုတတ်သားတဲ့သူတွေကိုမတွေ့သေးလို့ဒီနေ့ထိတားတို့မခေါ်နိုင်သေးတာတကမကြီးဖြစ်ချင်တာကိုပြောပါဖုန်ကြီးတို့ကူညီပါမယ်အရင်ဘွားရဲ့မကျေနပ်တဲ့အဆွေလန်တစ်ခုကြောင့်အခုလိုဘွားကိုရောက်နေရတာဒီဘွားမှာတော့ထပ်ပြီးတော့မိုက်ပါနဲ့တကမကေတီရဲ့ဝိညာဉ်ဝင်ပူးနေတဲ့နှင်းစီကတော်တိမဘက်ကိုကောင်းကြီးဆောင်ကလှည့်ကြည့်တယ်။မမမော်အဲ့ညကမမမော်နဲ့စကားတွေများပြီးညဘက်ကြီးကေတီထွက်လာတယ်။အဲ့နေကမိုးတွေကလည်းအရန်ရွာတယ်။ကေတီအတော်ဝိုးဝေးကိုရှောက်လာပြီးမှကြောက်လို့နောက်ပြန်လှည့်မှာ။ကားတစ်စီးကကေတီကိုဝန်တိုက်သွားတာ။ကားမောင်းတဲ့သူကအရန်မူးနေတာ။ကေတီကားတိုက်ခံရပြီးသူတို့ကကေတီကိုညောင်မင်းကြီးအောက်မှာမြှောက်ထားခဲ့တာ။အဲ့ညကမိုးကရွာတော့ကေတီကိုမင်းမြှောက်ခဲ့ကြတာကိုဘသူမှမတွေ့ခဲ့ကြဘူး။ကေတီကိုကားနဲ့တက်ပြီးအလောင်းဖျောက်သွားတဲ့သူကနှင်းစီဆိုတဲ့ကောင်မလေးရဲ့အဖေပဲ။ဟာ၊ဟင်။အားလုံးတို့ကလည်းအံ့ဩမှုတွေနဲ့အာမေဒီတန်နဲ့ထွက်လာတယ်။မယုံရင်ညောင်မင်းအောက်ကကြောက်ခဲသုံးလုံးကိုချထားတဲ့နေရာကိုတွေ့ကြည့်ပါ။ကေတီရဲ့လောင်းကိုတွေ့ရမယ်။အမမော။ကေတီရိုးကိုတင်းကြိုင်းမှာတေချာမြေမြုပ်တကြိုပေးပါ။အစကတော့နှင်းစီကိုတတ်မလို့ပဲ။လူရုံမှတမီးကိုတတ်ရမှကြီးနေမယ်ဆိုပြီးတော့အခုတော့မတတ်တော့ဘူး။မမမုံကိုတောင်းမှမာတယ်စိတ်ပူအောင်လှုပ်ခဲမိတယ်ပြန်လာလို့မရတော့လို့တောင်းမှမာတယ်
လူသက်သမားကတယောက်တည်းမဟုတ်ဘူးသုံးယောက်ပါသူတို့ကိုဥပဒေအရအေးယူပေးပါကေတီကိုညောင်မင်းကြီးမှလာခေါ်ပြီးတော့ကုသိုလ်ပြုအမျှဝေပေးကြပါကေတီသားတို့ခေါ်ခြင်းပြီးပြောနေကနှင်းစီတယောက်မေးလဲကြသွားတယ်အားလုံးကနှင်းစီကိုဝမ်းခေါ်ကြပြီးမြဲဒေါ်သရီမွန်ကတော့ကေတီညီမလေးကေတီမမစိတ်မကောင်းလိုက်တာညီမလေးရဲ့အခုထိအသက်ရှင်နေအောင်မယ်လို့ထင်ခဲ့တာဝိညာဉ်ဝင်ပုတ်ခံရသူကြားသွားလို့လာမပြောတတ်ဘူးနှင်းစီတယောက်သတိပြန်ပြီးတော့မလဲတော့ဘူးဒါကြောင့်စေယုံကြီးကိုပြန်ပြီးတော့ပို့ရတယ်နောက်ရက်မနက်မှာတော့စက္ကန့်မှုကလွန်ခဲ့တဲ့15နှစ်ခန့်ကလူပြောက်တိုင်ထားတဲ့အမှုရဟောင်းကိုပြန်လဲရှောက်ခွေကညောင်မကြီးအောင်မှာကြောက်ခဲတုံးတုံးချထားတဲ့နေရာကိုပြန်လဲတူဖို့ရင်ဒီခါမှာတော့အမျိုးသမီးရဲ့ရိုးစုကိုညောင်မကြီးအောင်မှာအမှန်တကယ်တွေ့ရတယ်ကေတီကတတိမွန်ရဲ့မွေးစားညီမဖြစ်ပြီးတညမှာသူမနဲ့ကေတီစကားများကနေကေတီအိမ်ကထွက်သွားတယ်ဒါကြောင့်ဒီနေ့ထိပြန်မလာဘူးတတိမုံကရေစကမ်းမှာလူပြောက်တိုင်ခဲ့ပေမဲ့တရင်ဆန်းနာတော့မရခဲ့ဘူးတိုက်ဆင်စွာနဲ့သူမညီမဖြစ်သူကိုမြှောက်နှံထားတဲ့တပင်းကြီးရှိမိခွက်လက်ကြီးကိုတတိမုံကဝယ်ယူခဲ့တယ်ဒီတဲ့တက်ဆိုင်တာကကေတီကိုကားနဲ့တိုက်ခဲ့တဲ့တရကန်သမီးကအလောင်းမြှောက်ထားတဲ့တပင်းကြီးရှိရအဆောင်မှာတင်တန်းလာတက်မိခြင်းပဲနှင်းစီနှင်းစီလက်ထိတ်တလန်နဲ့သမီးဖြစ်သူကိုစိုးရင်တကြီးခေါ်နေမိတာတချင်ကမုံရဘက်မှာကားသမားဘွားနဲ့ကျင်လည်ခဲ့မှုတို့ဖြစ်တယ်။ဟင်အဖေဘလို့ဖြစ်တာလဲ။လက်ထိတ်ကြီးနဲ့ဟင်အဖေကဘာတွေလုပ်ခဲ့လို့အခုလိုအဖေကိုဖမ်းရတာလဲ။ဟင်အဖေတင်ငယ်ချင်းနှစ်ယောက်ကလည်းလက်ထိတ်တွေနဲ့ပါလား။နှင်းစီတယောက်တရိရချင်းဖခင်ကိုကြီးကဝမ်းနဲ့ပလန်ကိုကြည့်တယ်။တမီမငိုပါနဲ့ကွယ်။အဖေကိုချင်းစာထပ်ဖို့တိတ်ကိုနောက်ကျသွားတယ်တမီ။တမီတရိလေးနေတော့သမီးများတည်သွားရင်ဆိုပြီးတော့အဖေသိစိတ်ပူခဲ့ရတယ်။လွန်ခဲ့တဲ့15နှစ်တုန်းကလည်းဒီလိုစိတ်ပူသူတွေအတွက်အဖေကိုချင်းမစားခဲ့ဘူး။အဖေလူမကြီးကိုခွင့်လွှတ်ပါသမီး။အပြည့်တွေစိတ်ကြော်ပြီးဒီနေ့အဖေသမီးတို့သားမစီကိုပြန်လာခဲ့ပါမယ်။လက်ထိတ်တွေနဲ့ကြောခိုင်းထွက်ခွာသွားတဲ့ဖခင်ဖြစ်သူနဲ့သူ့ရဲ့တင်ငယ်ချင်းနှစ်ယောက်ရဲ့နောက်ကျောကိုကြည့်ပြီးနှင်းစီတို့သားမီငုံရှိုက်မိတယ်။လောကမာရဇိန်ဘုန်းကြီးကျောင်းရဲ့ဓမ္မယုံတွင်မှာတော့လွန်ခဲ့သော15နှစ်ခန့်ကကွယ်လွန်သွားတဲ့တကမာကြီးကေတီရောက်ရပုံဘွားကြားရပုံဘွားကနေသားတို့ခေါ်နိုင်ပါစေအားလုံးကြားရသမျှအမြယူတော်မူကြပါကုန်တော့သားတို့ဟောညီမလေးကေတီဖြစ်နေရဘွားတိုင်းရောက်နေရဘွားတိုင်းမှာအခုလိုဘွားစုအဖြစ်ဆုံးမျိုးနဲ့ဘယ်တော့မှထပ်ပြီးတော့မကြုံပါစေနဲ့ကွယ်ဒေါက်တရီမွန်တရားဆူတောင်းရင်းနဲ့ကြားလာတဲ့မျက်ရည်တွေကိုတုပ်လိုက်မိတယ်15နှစ်ကာလပတ်လုံးကြားခဲ့ရတဲ့မျက်ရည်တွေနဲ့ဘေဟီဒီဇလန်လေးကဒီနေ့မှာတော့အားလုံးအဆုံးသက်သွားပြီဖြစ်ပါလေ။ဒီမှနေမဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလန်ပြီးဆုံးပါပြီ။နာတော်ရဆင်သူချစ်ပရိသတ်ကြီးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။